ကုတင်စပေးမဲ့သတင်းကတော့အရေးပေါ်စီမံမှုအုပ်ဝေပုံမှန်9ညပါပြည့်တဲ့များအားရှော့ချပေးမှာမဟုတ်ဘူးဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အရေးပေါ်စီမံမှုအုပ်ဝေပုံမှန်9ညမှာပါဝင်တဲ့ဥပဒေပါပြည့်တဲ့များကိုရှော့ချပေးမှာမဟုတ်ကြောင်းပြည်ထောင်ဝင်ကြီးဌာနဒုတိယဝန်ကြီးရဲချုပ်ကျော်ကျော်ထွန်းကဇူလိုင်လ9ရက်နေ့ကပြုလုပ်တဲ့ပြည်သူ့လွတ်တော်အစည်းအဝေးမှာပြောကြားခဲ
ကျောင်းသားများကိုတရက်တလာ၃လ၆လခန့်ထိန်းသိမ်းသားမယ်ဆိုရင်တန်းဟာလုံလောက်ပြီလို့ယူဆကြောင်းအင်္ဂလိပ်ကမူလပြဋ္ဌာန်းထားတဲ့ဒီဥပဒေကိုဘယ်လောက်ပြဋ္ဌာန်းပြဋ္ဌာန်းထားတယ်လဲမသိကြောင်းဒါပေမဲ့ကြားလာကတော့တခင်ပေါက်ဆောက်ထောင်၆လဖြစ်ကြောင်းလက်ရှိမှာတော့ပုံမှန်၅ညဆိုရင်ခုနှစ်နှစ်အထိပြဋ္ဌာန်းတိုးမြှင့်ထားတာတွေ့ရကြောင်းအဲ့အရာတွေနဲ့ပတ်သက်လို့ပြဋ္ဌာ
ပြည်သူ့လွတ်တော်ဥပဒေမှတ်သုံးတဲ့ပြဋ္ဌာန်းထားခြင်းဖြစ်ကြောင်းတထောင်ကိုရာကိုဇက်တခုနဲ့နိုင်ငံတော်ညီဝဲပြည်ပြမှုတိဆောက်ရေးအဖွဲ့ဥပဒေမှစတင်မြင်ဆောင်ကိုဇက်တနဲ့တကြိမ်ပြင်ဆင်ခဲ့ကြောင်း အဲ့ဒီလိုပြင်ဆင်ရမှာပုံမှန်30ကနေခါပါပြဋ္ဌာန်းချက်များကိုပြင်ဆင်ခြင်းမပြုခဲ့ကြောင်းဒါကြောင့်ပုံမှန်30ကနေခါပါပြဋ္ဌာန်းများကိုပြန်လည်လျှော့ဖို့အစီအစဉ်မရှိကြောင်းဖြေကြားခဲ့ပါတယ်ဆက်လက်ပြီးနိုင်ငံတော်ကိုနှောက်ယှက်ဖြစ်စည်းလိုသူများရဲ့ဘေးအန္တရာယ်မှာကာကွယ်ဆောင်ရှောက်တဲ့ဥပဒေနဲ့တထောင်960ပြည့်နှစ်အရေးပေါ်စီမံမှုအပ်ဥပဒေတို့ဟာနိုင်ငံတော်လုံခြုံရေးနဲ့လူမ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီကန